ငါမဖက်ရရာသည်စတင်အသက်ဝင်ချိန်မှာတနင်္သာရီတိုင်းဒေသကြီးအတွင်းဝင်ရောက်ရန်နာမဲ့ကံဝေးငါဖန်းလှေတွေနဲ့ငါတဲ့လှေတွေကလှေလုတ်သားတွေအနေနဲ့ကွာရန်တင်းဝင်ရောက်ရမယ်လို့တိုင်းဒေသကြီးအစိုးရဖွဲ့ထံကတရားပါရယ်။စွန်တရမှာစတင်တော့မဲ့ငါမဖက်ရရာသည်အတွက်တနင်္သာရီကံယူရန်ရှိဖြင့်တခြားပြည်နယ်နဲ့တိုင်းပြည်နယ်ကိုရောက်ရှိနေကြတဲ့တနင်္သာရီတိုင်းဒေသကြီးကကံဝေးငါဖန်းလှေတွေ
ကျွန်တော်တနေ့နဲ့အတိုင်းအတွင်းမှာလာပြီးရန်တော့တဲ့လူလူငန်းဖြစ်နေမှာဆိုတော့ကော်လက်တန်းမှာဘယ်လိုဖြစ်လဲတော့ကျွန်တော်တို့ဒီအဆောပိုင်းရတဲ့ချက်ကိုရရှိတာဖြစ်ပါတယ်အဲ့ဒီအတွက်ဟိုကျွန်တော်တို့ကိုကော်လက်တန်းကိုခုဆိုတဲ့ကိစ္စကကိုယ့်ရဲ့ရောက်ရှိတဲ့နေရာပေါ်မှာပြန်လာတဲ့နေရာပေါ်မှာလည်းအနိုင်ယူတည်မှာပါဥပမာအပြေရောဂါဖြစ်ပေါ်ရတဲ့ဒေတာမှာစက္ကန့်ပြီးတော့
ကျွန်တော်တိုင်းမှာဓမ္မရောဂဖြစ်ပေါ်တော့ဒေတာတွေမှာတဲခုနေထိုင်တော့လာမယ်ဆိုတော့ဒါတော့မဖြစ်မနေကွာတိုင်းမှာဖြစ်ပါတယ်ဟောအဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဟိုဘယ်လိုထောက်ထားဘယ်လိုဆောင်ရွက်ရမလဲဆိုတော့ခုတဲခုနေထိုင်တဲ့နေရာကြီးကမြို့နယ်ဟိုမြို့နယ်ရဲ့ထောက်ခါချက်တို့တို့တို့မဟုတ်ရပ်ပွဲရဲ့ထောက်ခါချက်ကျွန်မရေးထားတဲ့ထောက်ခါချက်တို့ခုခုတော့ယူတော့ထောက်ထားတို
ကျွန်တော်တို့ရဲ့အတွင်းအနေထိုင်ရတာကြောင့်ရောဂါဖြစ်ပွားနေတဲ့ကုန်းတွင်းပိုင်းနဲ့ထိတွေ့မှုမရှိဘဲကင်းကွာနေတဲ့အတွက်ကွာရန်တင်းဝင်ရောက်ဆရာမလိုဘဲဖြေလျှော့ပေးလိုက်တာဖြစ်နိုင်တယ်လို့သိရပါတယ်။တနင်္သာရီတိုင်းဒေသကြီးအတွင်းတရားဝင်မှတ်ပုံတင်ထားတဲ့ကံဝေး 5,400 ရာ 84 စီးဒေသကံကံဝေးတောင်းဝလိုင်စင်ရကံဝေး 5,509 စီးနဲ့ကံဝေးလိုင်စင်ရှိတဲ့9တယ်လေးလှိုင်းဖြူ123စီးစုစုပေါင်း 1,953 စီးရှိပြီးတရားဝင်လိုင်စင်ထုတ်ပေးထားတဲ့ကံနီး 5,000 လေး 928စီးရှိရလို့တိုင်းဒေသကြီး9လုံးရဲ့ဦးစီးဌာနထံကသိရပါတယ်။